Danny Everton Barcelona အသင်းပေါ်လေးစားချစ်ခင်တဲ့သူများရှိနိုင်အောင်မလားပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြောက်ဘလပေါင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိုဘောလုံးလောကမှာကစားသမားတယောက်အနေနဲ့ကိုယ်ကစားနေတဲ့အသင်းပေါ်မှာလေးစားမှုရှိတဲ့နေရာမှာ Barcelona ခံစင်မှု Danny Everton ကိုမှီမယ်မထင်ပါဘူး Danny Everton ဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာ Barcelona ကိုတကြောပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်လက်ရှိချိန်မှာ Danny Everton ဟာ Barcelona အသင်းအတွက်နှစ်ပွဲကစားပေးခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့ဒီအသည်မှာ Danny Everton ရင်အသင်းကိုရောက်နေတဲ့ကစားသမားတွေဟာဒီ Brazil သားကြီးလောက်အသင်းပေါ်မှာချစ်ခင်လေးစားကြမယ်လို့မထင်မိပါဘူး။ဒါကိုအခုပြောပြမယ့်အကြောင်းအရာလေးတွေကတသက်ပြနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကပြုလုပ်ခဲ့တဲ့ Barcelona အသင်းရဲ့လေးချင်ရေးစီစဉ်တစ်ခုမှာ Danny Everton ရဲ့လေးစားပွဲရာအပြည့်အမှုတစ်ခုကိုမြင်တွေ့ခဲ့ရပါတယ်။လေးချင်ရေးစီစဉ်ပြီးမှ Barcelona ကစားသမားတွေဟာနုကန်ကွင်းကြီးထဲကနေအသီးသီးထွက်လာခဲ့ကြပါတယ်။ကစားသမားအများစုကပုံမှန်အတိုင်းပဲကွင်းထဲကထွက်ခွာခဲ့ကြပြီးDanny Everton အလှည့်ကြမှာကွင်းရဲ့အလဲဝင်ပေါက်တက်တဲ့မြခင်ပြည်ပေါ်မှာရိုက်နှိပ်ထားတဲ့ Barcelona တစိမ့်ကိုရှောင်ပြီးမှထွက်ခွာခဲ့တာဖြစ်ပါတယ်။ Danny Everton ဟာရှေ့ကသွားနေတဲ့အသင်းပေါ်ရဲ့လမ်းကြောင်းတိုင်းလိုက်ပါခဲ့ပြီးမှမြခင်စိမ့်မှာရိုက်နှိပ်ထားတဲ့ Barcelona တစိမ့်ကိုမြင်လိုက်တဲ့အချိန်မှာချက်ချင်းပဲခြေထောက်ကိုယုံသိမ်းခဲ့တာဖြစ်ပါတယ်။အချိန်တွေမှာပဲ Danny Everton ရဲ့နောက်ကလိုက်လာတဲ့အသက်20ရွယ်လူငယ်ကစားသမားလေး Gonzalez ဟာလည်း Brazil သားကြီးရဲ့အပြုအမူကိုတွေ့ယူပြီး Barcelona တစိမ့်ကိုရှောင်သိမ်းသွားခဲ့တာဖြစ်ပါတယ်။ဒီအဖြစ်အပျက်လေးကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်ဟာဆိုရှယ်မီဒီယာထက်မှပြန့်နှံ့လာခဲ့ပြီးဘာစီလိုနာပရိသတ်တွေဟာ Danny Everton ရဲ့အပြုအမူကိုလေးစားချီးကျူးခဲ့ကြပါတယ်။တကယ်တော့ Danny Everton ရဲ့အသင်းပေါ်ချစ်တဲ့စိတ်ကဒီတစ်ခုတည်းမဟုတ်ပါဘူး။သူဟာဒီခေတ်ဘာစီလိုနာအသင်းအတွက်ပြန်လည်ကစားပေးခဲ့ရမှာလစာမွေယူယူတစ်ချက်သာယူခဲ့သူဖြစ်ပါတယ်။ဒီကြောင့်လည်းကိုမီဒီယာတွေက Danny Everton ကိုမေးမြန်းခဲ့ရမှာလူတိုင်းအံ့ဩရမယ့်အဖြစ်တစ်ခုကိုဖြေဆိုခဲ့ပါသေးတယ်။ Danny Everton ကဘာစီလိုနာမှာလစာယူယူတစ်ချက်ပဲယူပြီးကစားပေးတယ်ဆိုတာလုံးဝမဟုတ်ပါဘူး။ကျွန်တော်ကအလကားကစားပေးမယ်ဆိုပြီးပြောခဲ့တာပါလို့ဖြေဆိုသွားခဲ့တာဖြစ်ပါတယ်။အသင်းပေါ်ဘလောက်ထိချစ်လဲဆိုတာဒီစကားတွေကတက်တည်ပါပဲ။ဒါအပြင်ဘာစီလိုနာအသင်းရဲ့ဘန်နာရေးချက်တွေကိုငဲ့ကွက်ပြီးစာချုပ်ဖြတ်သိမ်းကြီးကိုလည်းယူယူတန်း90အထိထည့်သွင်းချုပ်ဆိုပေးခဲ့သူဖြစ်ပါတယ်။ဒီပမာဏဟာဘာစီလိုနာအသင်းရဲ့ဘန်နာရေးအချက်တဲတွေကိုအတိုင်းအတာတစ်ခုထိဖြေလျှော့ပေးနိုင်မယ်လို့ Danny Everton ကမျှော်လင့်နေတာဖြစ်ပါတယ်။ဒီကြတဲ့သူ့ကိုခေါ်ခြင်းတဲ့အသင်းတွေရှိလာခဲ့ရင်လည်းတတ်မှတ်ထားတဲ့စာချုပ်ဖြတ်သိမ်းခြင်းပေးပြီးခေါ်ယူနိုင်မှာဖြစ်ပါတယ်။ဒါဘာစီလိုနာအသင်းပေါ်မှာ Danny Everton ထားရှိခဲ့တဲ့လေးစားချစ်ခင်မှုတွေပဲဖြစ်ပါတယ်။ Danny Everton ဟာဘာစီလိုနာအသင်းမှာ2008ခုနှစ်ကနေ2016ခုနှစ်အထိကစားသမားဘဝဖြတ်သန်းခဲ့ပူးသူဖြစ်ပါတယ်။သူဟာကစားသမားတန်တန်းလျှောက်စူပလာပေါင်း43လုံးအထိရရှိခဲ့ပြီးအဲ့ဒီစူပလာတွေကတစ်ဝက်လောက်ကဘာစီလိုနာအသင်းနဲ့တူရရှိခဲ့တာဖြစ်ပါတယ်။သူဟာဘာစီလိုနာအသင်းမှာဖြတ်သန်းခဲ့တဲ့ရှင်းနေတာကာလာတွင်လာလီဂါဖလား6ချိန်ချန်ပီယံလိဖလား3ချိန်ပါဝင်ဒီကစုဖလား23ခုရရှိခဲ့ပါတယ်။ Danny Everton ဘာစီလိုနာအသင်းပေါ်မှာလေးစားချစ်ခင်တဲ့ကစားသမားများရှိနိုင်အောင်မလား။မြန်မာ platform ပရိသတ်ကြီးက comment မှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်။